မပြောလေမွေးဒီခါမွေးနေ့ကြရင်အသက်ကိုမေးရင်မပြောပါနဲ့တဲ့အဲ့လိုပြောကြတယ်42နှစ်ပဲမဲ့24နှစ်လောက်ပဲကိုကိုကိုထင်ကိုကိုကိုထင်တယ်ဆိုတော့မဟုတ်ဘူးစိတ်ညူတယ်ပေါ့ကောင်မလေးကအဲအဲ့လိုသွားကိုကိုကိုစိတ်ချမ်းသာလည်းနေတယ်ပျော်အောင်လည်းနေတယ်ကြိုးစားပြီးနေပါလားမပါဘူးတခြားကြည့်ရင်တော့မလုပ်ပါဘူးအဲ့လိုဒါပေမဲ့တင်စိတ်ရှင်းရှင်းထားတယ်စိတ်ရှင်းရှင်းနေတော့40တော့အဲ့လိုပေါ့အဲ40တော့ကကြတော့ဒီမှာပဲလောက်တာ40မွေးနေ့ဒီမှာပဲလောက်ပြီးတော့ပြီးလဲပြီးတော့အဲ့ရမနဲ့အဲ့ရလို့လဲတော့အာဒိန်းဆိုထိတ်စီပြောင်းသွားပြီအာ40ပြီးသွားပြီဆိုအမလူကလေသူတို့ဥစကူးဖြစ်သွားတာပေါ့နော်အခုကြတော့41 42လဲကြာဟာဟာအခုမှလူသားမြောက်သွားလဲလို့ပါအခုကအရွယ်ရောက်သူလို့ပါတည်ယုံကြီးမှာကြတော့အဲ့ဒါတော့ဘိတ်ကက်လင်းလင်းရဲ့စီစဉ်ပေးမှုကြောင့်လူပြစ်သွားတာပါအဲ့လိုပဲလေစက်သားဟင်းလေးရယ်ပြီးတော့ငဖယ်ဟင်းလေးရယ်ပေါ့နော်အဲ့ဒါလူပြစ်တယ်ပြီးလို့ရှိရင်ဇီဝိဒ္ဓဒါနတန်ခါစေယုံလူပြစ်တယ်ကျွန်တော်တွေကတော့ပုံမှန်လူတာရှိပါတယ်မြို့ကကြလို့မြို့ရဲ့ income ပေါ့နော်ဝင်ငွေရဲ့10ဘုံတစ်ဘုံအိမ်မှာဖယ်ထားတာပေါ့နော်အိမ်မှာဆိုဘုရားကျောင်းဆောင်ပုံမှာရှိတယ်မြတ်သပိတ်နဲ့ဖယ်ထားတာအဲ့10ဘုံတစ်ဘုံကနေပြီးတော့ဖယ်ထားတဲ့ခါတွေကပြန်လူတာပေါ့တို့ပေမဲ့လည်းဆက်ရပါလားဆက်ရပါလေအော်အဲ့ဒါပုံမှန်ပါပဲတကယ်တော့ဟိုဆက်စားတော့သွားမလို့ပဲပေါ့နော်ဒါပေမဲ့မသွားဘဲနဲ့အဲ့လိုဟိုဒီတိုင်းပဲကတော့လှူလိုက်တယ်ပေါ့နော်အဲ့ဒါအကြောင်းလည်းမဟုတ်ဟိုလိုရိုင်းတာမဟုတ်ပါဘူးမိမကျတော့အဲ့လိုသွားပြီးတော့ဓပုံတွေရိုက်ဘာညာအဲ့လိုမလှုပ်ချင်ဘူးပေါ့နော်မဟုတ်ဆိုနေမကောင်းတဲ့နေရာတွေကြတော့သူတို့ကိုယ်တိုင်နေမကောင်းနေတဲ့အချိန်ဆိုတော့လေလူကနေမကောင်းရင်စိတ်ကမပျော်ရွှင်ဘူးမပျော်ရွှင်တဲ့အချိန်မှာမင်းသမီးကလာပြီးတော့ကင်မရာကြီးတကားကားနဲ့ဟိုရိုက်ဒီရိုက်ဆိုတော့အဲ့လိုပေါ့နော်အဲ့လိုမျိုးမလှုပ်ချင်လို့ကိုယ်ဆိုလည်းမျိုးစုံတော့မကြိုက်ဘူးပေါ့မကြိုက်ဆိုတော့လေကိုနေမကောင်းတဲ့ချိန်ကြတော့လေကိုယ့်အိမ်နဲ့ကိုယ့်အိမ်မှာဆိုရင်တော့မှတိတ်တူလေးနဲ့မတွေ့ချင်ဘူးကွာဆိုတော့ဆေးရုံကြတော့ damage လူပြလိုက်တာပါအဲ့ဟိုမျိုးကဆေးရုံမသွားချင်တာမဟုတ်ပါဘူးသူတို့ဟိုစိတ်နောက်ရှက်ဖြစ်မှာဆိုလို့မသွားဖြစ်ဘူးလူသားတော့အကုန်လုံးလှုပ်ဖြစ်ပါတယ်ဟောအဲ့ဒါဟိုကဆေးရုံကြီးမှာကြတော့အဲ့ဒါတော့ဘိတ်ကက်လင်းလင်းရဲ့စီစဉ်ပေးမှုကြောင့်လူပြစ်သွားတာပါအဲ့လိုပဲလေစက်သားဟင်းလေးရယ်ပြီးတော့ငဖယ်ဟင်းလေးရယ်ပေါ့နော်အဲ့ဒါလူပြစ်တယ်ပြီးလို့ရှိရင်ဇီဝိဒ္ဓဒါနတန်ခါဆေးရုံလူပြစ်တယ်ကျွန်တော်တွေကတော့ပုံမှန်လူတာရှိပါတယ်မြို့ကကြလို့မျိုးရဲ့ income ပေါ့နော်ဝင်ငွေရဲ့10ဘုံတစ်ဘုံအိမ်မှာဖယ်ထားတာပေါ့နော်အိမ်မှာဆိုဘုရားကျောင်းဆောင်ပုံမှာရှိတယ်မြတ်သပိတ်နဲ့ဖယ်ထားတာအဲ့10ဘုံတစ်ဘုံကနေပြီးတော့ဖယ်ထားတဲ့ခါတွေကပြန်လူတာပေါ့တို့ပေမဲ့လည်းဆက်ရပါလားဆက်ရပါလေအကုန်လုံးကပြောတယ်ဒီခါမွေးနေ့ကြရင်အသက်ကိုမေးရင်မပြောပါနဲ့တဲ့အဲ့လိုပြောကြတယ်42နှစ်ပဲမဲ့24နှစ်လောက်ပဲကိုကိုကိုထင်ကိုကိုကိုထင်တယ်ဆိုတော့မဟုတ်ဘူးစိတ်ညူတယ်ပေါ့ကောင်မလေးကအဲအဲ့လိုသွားကိုကိုကိုစိတ်ချမ်းသာလည်းနေတယ်ပျော်အောင်လည်းနေတယ်ကြိုးစားပြီးနေပါလားမျိုးကတခုမွေးနေရမျိုး Facebook ကနေပဲဟိုမျိုး private account လေးရှိရပေါ့နော်အဲ့ဒီ account လေးကနေပဲတငယ်ချင်းတွေရှိရအဲ့လို post တွေတင်ပြီးတော့ပဲဖိတ်လိုက်တာဟို messenger ကနေပြီးတော့ဘယ်သူရလာခဲ့ပါဘယ်သူရလာခဲ့တော့ဆိုပြီးတော့မဖိတ်ဘူး post တွေတင်ပြီးတော့ပဲဖိတ်လိုက်တာအဲဘာမှမလာကြဘူးဒါကအမှတ်တရပါပေါ့နော်အဲ့ဒါဒါမျိုးမလေးမစားလို့တာလည်းမဟုတ်ပါဘူးရှစ်ဆန်းလည်းမဟုတ်ပါဘူးနောက်တစ်ခါကျတော့မီဒီယာတွေကကျတော့ဒါတသက်ကိုဖိတ်လိုက်တာပါဖိတ်လိုက်တာဆိုတော့တစင်းစင်းနဲ့ဖိတ်လိုက်တယ်ဘာလို့လဲဆိုတော့မီဒီယာတွေကကျတော့ကို့ပေါ်မှာကျေးဇူးရှိတယ်ပေါ့နော်အဲ့ခါကျတော့ဒါလည်းဟိုကို့ရဲ့မွေးနေ့မှာအတူတူသူတို့နဲ့လို့နေ့လည်းစားပြေးစားရခုလိုပဲညီကောင်မောင်နှမရင်းနဲ့ဟီဟာဟာစကားတွေပြောကြပါလေအခုဒါအင်တာဗျူးကတော့ဒီခုလိုနည်းနည်းလူလိုသူလိုလေးဖြေတာပေါ့ဒီတော့ခွေနေကြတာပေါ့နော်အဲ့လိုဆိုတော့အဲ့လိုမျိုးအဲပေါ့ပြပြမဟုတ်ဘဲနဲ့ပေါ့ပေါ့ပါပါနဲ့ live ကိုဖြတ်သန်းရတာကြိုက်တယ်အဲ့လိုလေစူးစမ်းနေထိုင်တယ်ဟုတ်တော့40တော့ကအဲ့လိုပေါ့အဲ40တော့ကကြတော့ဒီမှာပဲလောက်တာ40မွေးနေ့ဒီမှာပဲလောက်ပြီးတော့ပြီးလဲပြီးတော့အဲ့ရမနဲ့အဲ့ရလို့လဲတော့အာဒိန်းဆိုထိတ်စီပြောင်းသွားပြီအာ40ပြီးသွားပြီဆိုအမလူကလေ
သူတို့ဥစကူးဖြစ်သွားတာပေါ့နော်အခုကျတော့41 42လည်းကျတော့ဟာဟာအခုမှလူသားမြောက်သွားတယ်လို့ပါအခုကအရွယ်ရောက်သလိုပါဖြစ်သွားတာဟိုကအဲ့လိုမျိုးဟိုကားရရင်တော့အလုံးအခီးဟာနဲ့အလုံးတော့ခင်ပါတယ်အပြင်မှာအဲ့လိုမျိုးပေါင်းတာမရှိဘူးလေတတိထားမိမှထင်တယ်အဲ့လိုမျိုးဟိုအာကြာပုံပုံနဲ့ရတော့ငငယ်တဲ့ကပေါင်းတော့ပုံပုံရှိမယ်ကျန်တာအဲ့လိုမျိုးတိတ်ခုနကလေးလေးရှိမယ်ဟိုဖြိုးအင်ဒရာမင်းပေါ့နော်သူဆိုရင်တော့မျိုးရဲ့ဒံတော်တော်ခမ်းရတယ်သူကဖြိုးအင်ဒရာမင်းကဖြိုးဟင်းတဲ့တော့ငါရှိရလေတစ်ချိန်လုံးတောင်းစားမျိုးမောင်ကတအကြိုက်တော့အဲ့ကလေးလေးခုလည်းရောက်နေပြီထိုင်နေပြီအဲ့ဒါလေအဲ့ကလေးကတော့ကိုယ်တန်ခံရဆုံးပဲတကယ်တမ်းကျတော့အဖွဲထဲမှာကိုကဒီတစ်ဖွဲမှာဆိုရင်ကိုအသက်ကြီးဆုံးပေါ့တပတ်လူကြီးရနေဆိုကိုအငယ်ဆုံးဆိုပေမဲ့ကလေးတွေကကလေးတွေရောလူကြီးတွေရောမျိုးဘူးမျိုးဆိုးတာတော်တော်ခံရပါတယ်မဟုတ်ပါဘူးတခြားကြည့်တော့မလုပ်ပါဘူးအဲ့လိုဒါပေမဲ့သင်စိတ်ရှင်းရှင်းထားတယ်စိတ်ရှင်းရှင်းနေအော်မဟုတ်အဲ့ဒါလေဟိုမွေးနေ့ဟိုလိုမဟုတ်ဘူးလေဒီမှာအားလုံးနဲ့တူတူပြောပါပါပဲစုံမယ်ပေါ့နော်ပြီးတော့ဒီမှာအဲ့လိုပြောပါပပပပစုံရတဲ့ပမာအဲ့လိုကြီးလေးမွေးနေသွားလို့ပြင်းအားဆင်ရတဲ့စရိတ်တွေသိရမလားကောင်းအောင်ဝက်ကမယ်ဘာဖက်နဲ့စီရမယ်ဘာပဲဆိုင်အကန်ရမယ်ဆိုတော့ဟာမျိုးကလာတဲ့လူတွေလည်းဖိအားမရှိစေချင်ဘူးအလုံးပေါ့ပါပဲဖြစ်စေချင်တဲ့ခါကြတော့ပေါ့ပါပဲဝက်လာမျိုးလည်းပေါ့ပါဝက်လာမယ်ဆိုရင်ဒါဂျင်းနဲ့ဒီလိုအင်ဂျီလေးပဲဝက်လာတာပေါ့သတ်တယ်အကြောင်းဆက်မဆက်သူပါမွေးနေ့ဆောင်ပြီးမယ်တော့ကျွန်းလာမပြောဘူးဘာမျိုးကလည်းဟိုဟိုကိုပုံမှန်ချိန်မှာမိမိတရားထိုင်ပြီးပြီးမိမိဘယ်ကနေသွားရဲဘာလုပ်တယ်အဲ့လိုပဲသူ့ကို remind လုပ်တာ哦ဟိုလိုမျိုးကြီးအဲမပြောမိဆိုတော့သူဒီညတော့သူ wish လုပ်မှာပေါ့တမီးမှာ1500မရှိ1500မဟုတ်သူတို့ကတော့1500ရှိရှိမှာပေါ့နော်အလဲအလဲဒီလိုအများကြီးပဲဒီနှစ်ကရေမွေးရောဆိုတာဆိုတာရော skin care ရောပြီးတော့အဲ့လိုမျိုးလက်စော့ဖက်နက်ပန်းစီရလည်းအများကြီးပဲကြီးရပဲပြီးတော့ဘာကြီးပါသေးလဲမသိအများကြီးပဲအခုထက်ရောက်လာအော် Vivo D7 ကလည်းပို့လိုက်သေးတယ်ခုနအများကြီးပဲများတယ်ပြောမှာပေါ့ဟုတ်တယ်ယုံတင်ရက်ကမျိုးမွေးနေ့ဖြစ်သွားတာပေါ့နော်ဒီရက်စစုံနဲ့ share လေးကိုအားပေးကြပါဦးလို့ share လေးကိုချစ်ပေးကြပါဦးလို့ပြီးတော့ဒီည9နာရီကျရင် legacy music အဲနေပြီးတော့မျိုးရဲ့ music video လေးတက်မယ်ဟုတ်မင်းပြော်လား music video လေးတက်မယ်အဲ့ဒါလေးအားပေးပါဦးလို့သချင်းတွေမျိုးအများကြီးလှူထားပါတယ်တော့လျှောက်ထွက်ဖို့ရှိပါတယ်ဟုတ်အထူးကရွေချက်ကတော့ရန်ရှိုးကြီးချက်ပါတယ်ပရိသတ်ကိုမျိုးကနှုတ်ပြန်သမားတယောက်နေနဲ့ဖြောပြေးတယ်ကိုချစ်တဲ့သချင်းလေးတွေကိုမျိုးရဲ့နှုတ်ဆိုတယ်အဲ့ပုံမှာပရိသတ်ကနားထောင်တဲ့သဘောကြတယ်ပန်းပြေသွားတယ်ဆိုတော့ကျင်းနေပါပြီဘာလို့ဆိုရင်အခုကကျတော့အဲ့လိုထုတ်တာပြန်ပြီးတော့ဘာမှပြန်အင်ကန်ရောက်ဖို့ရှိမှမရှိတာဆိုတော့အဲကိုတန်မိုးထားပြီးလှုပ်လိုက်တာကိုပရိသတ်ကကြိုက်သွားတယ်ဆိုတော့ပျော်တာပေါ့မျိုးတော့ပေါက်ဆနတဲ့ကနေပြီးတော့အခုချိန်ထိရည်ရွယ်ချိန်ထိပေါ့နော်ဘသူအစ်တစ်ယောက်ကဝင်လာပြီဆိုမီဒီယာကပဲစမိတ်ဆက်တာပေါ့နော်မိတ်ဆက်ပေးပုံပိတ်ဆက်ပေးညီရှင်ကွဲသွားတာပဲရှိတယ်ငငယ်တော့ကကျတော့ဂျာနယ်မဂဇင်းတွေကနေပြီးတော့အဲ့လိုမျိုးသွားတာ哦အဲ့လိုနေစာဟိုစာနေစင်းဆရာဆရာမတွေကိုကအက်တယ်အဲ့ဒါမှသူကပရိသတ်ကိုပြန်အက်ပေးတဲ့ပုံစံမျိုးပေါ့အခုကကျတော့အင်တာနက်ခေတ်ကနေဆိုလိုအင်တာဗျူးတွေနဲ့လိုသွားကြတာပေါ့